အမေရိကန်နဲ့ကနေဒါကမြောက်အမေရိကလွတ်လပ်စွာကုန်သွယ်ရေးစာချုပ် NAFTA ကိုပြန်လည်ညှိနှိုင်းနေမှုကြောင့်ထိခိုက်မှာကိုစိုးရိမ်နေပေမဲ့2019ခုနှစ်အတွင်းမက္ကဆီကိုရဲ့ကားထုတ်လုပ်တင်ပို့မှုစံချိန်မြင့်တက်လာတယ်လို့သိရပါဗျ2019တစ်နှစ်လုံးအတိုင်းဒါမော်တော်ကားတင်ပို့မှု 12.1 ရာခိုင်နှုန်းနဲ့ထုတ်လုပ်မှုမှာ 8.9 ရာခိုင်နှုန်းအသီးသီးမြင့်တက်လာတယ်လို့ AMIA ကားလုပ်ငန်းအဖွဲ့ကပြောပါတယ်2019ခုနှစ်ဒီဇင်ဘာလကားတင်ပို့မှုဟာပြီးခဲ့တဲ့တစ်နှစ်ကအလားတူကာလအထက် 16.9 ရာခိုင်နှုန်းထုတ်လုပ်မှုမှာတော့ 1.5 ရာခိုင်နှုန်းအသီးသီးမြင့်တက်လာတာကိုတွေ့ရပါတယ်ကားစီးရင်အဖြစ် 2019တစ်နှစ်လုံးမှာ 3.00 တန်းထုတ်လုပ်နိုင်ခဲ့ပြီး 3.1 တန်းပြည်ပကိုတင်ပို့နိုင်ခဲ့တယ်လို့ AMIA ကဆိုပါတယ်2018ခုနှစ်မှာအရင်နှစ်ကထက်600ခိုင်နှုန်းတိုးလာမယ်လို့ကနဦးခန့်မှန်းထားပြီးကားစီးရေလေးတန်းထုတ်လုပ်နိုင်မယ်လို့မှန်းထားပါဗျ။နိုင်ငံပေါင်း40ကျော်နဲ့လွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်တွေရထားသလိုလိုအားကမှလည်းတက်တာတဲ့မက္ကဆီကိုဟာ General Motor, Ford, Volkswagen စတဲ့ထိပ်တန်းကားထုတ်လုပ်ရေးကုမ္ပဏီတွေအားထရာအဓိကပို့ကုန်ဖြန့်ဖြူးရေးနိုင်ငံဖြစ်လာခဲ့ပြီး NAFTA စာချုပ်အကျိုးကျေးဇူးနဲ့ကားလုပ်ငန်းကဏ္ဍအလင်းမြန်တိုးတက်လာတာဖြစ်ကြောင်း January 9ရက်နေ့ Reuters သတင်းမှာဖော်ပြထားပါဗျ။ကျွန်မအိခိုင်ဖြူပါ။